ခြေခံပွဲတွေကိုမြို့ကြီးကြီးတွေရဲ့ဘုံဘွဲမှာအားလည်းပူပေါင်းပြီးတော့ဟိုထည့်ပြီးကျင်းပမှာဖြစ်ပါတယ်။ဒီလိုကျင်းပခြင်းရှိတဲ့ဘက်ကတော့ဒီမှာလည်းရုပ်ရှင်ရဲ့မြို့မြန်မာမျိုးသမီးပေါ်လုံးတွေကိုလူလူနဲ့ကိုယ်တိုင်ထိဖိဆက်ဆံရှိနေတာဆိုကြရှိခဲ့ပါတယ်ခင်ဗျာ။ဒီပါတီတာဝန်ခံကိုထိုင်းနိုင်ငံကိုလည်းနိမ့်သားပါနဲ့ဆင်းရဲတာကိုဖြစ်ပါပါလေခင်ဗျာ။ဒီမြန်မာပြည်အနေနဲ့ဒီနေဦးစင်ပဲနေပတ်ဖို့ဆွေးနွေးရတဲ့ဒီနောက်ဆက်ချက်ပါတွေစပြီးတော့ကျွန်တော်တို့ကနေပြီးတော့ဒီ We are one cup we are မြန်မာဆိုတဲ့ဒီဒီဘောလုံးလှချမ်းမှုဒီကိုနောက်ဆက်ချက်ပုံမှာလည်းစတင်ပြီးတော့စီစဉ်ခဲ့ပါတယ်။ဘောလုံးဖွဲ့ချုပ်စတင်ပြီးတော့ဦးတည်ပြီးတော့ရန်ကုန်နဲ့မန္တလေးမှာ MFF Major League ဆိုပြီးတော့ကျွန်တော်ကျင်းပခဲ့ပါတယ်။ MFF Major League ကျင်းပခဲ့တဲ့အခါမှာဒီ We are one cup ကဖိတ်ဆုံးရတဲ့ရှစ်တင်းကိုကျွန်တော်တို့ကမေချာလီမှာကစားမယ့်ပြေးခဲ့ပါတယ်။ဆိုတော့မေချာလီကနေတစ်ဆင့်မှဒီဘူဒေါဆန်တိုင်းပြိုင်ပွဲကြီးဒီမှာ National League ကပြိုင်ပွဲကြီးကိုဆက်လက်တရားဆင်တိုင်းကစားဖို့ဖိတ်ဆက်မှုကိုကျွန်တော်တို့ဆက်လက်ဆောင်ရွက်သွားဖို့ရှိပါတယ်။ပူပေါင်းပေါင်းနေပြီလေမြန်မာလူရေးဆိုင်ကနာမဟောင်းတွေတော့နော်ကိုဒီဟာစီတူကိုရပ်ပါတယ်။ကိုခင်မောင်ထွက်ကိုခင်မောင်တွေနဲ့လက်ရှိမြန်မာလူရေးဆိုင်ကနာမကိုရအောင်ကြိုးရုပ်ဖြစ်ပါတယ်ခင်ဗျာ။2019ခုနှစ်ပေါ် We are one cup 2019ကကျွန်တော်တို့တတိယအကြိမ်မြောက်ကျင်းပတာဖြစ်ပါတယ်ဒီမြို့ကြီးရှစ်မြို့မှာကျင်းပပြုလုပ်ခြင်းဖြစ်ပါတယ်အဲရန်ကုန်ပြည်ဦးမင်းတောင်ကြီးတောင်ကူပခုတ်ကူအဲပသိမ်မော်လမြိုင်လာရှိုးဆိုမြို့ကြီးရှစ်မြို့မှာပြုလုပ်သွားတာဖြစ်ပါတယ်ခင်ဗျဟုတ်ပြိုင်ပွဲကာလကတော့မေလကနေအောက်တိုဘာလစန်းထိကျွန်တော်တို့စီစဉ်တာပေါ့မြို့တစ်မြို့မှာချိန်ပြတယောက်ထွက်မယ်ပေါ့နော်အခုဆိုရန်ကုန်ဆိုရင်ကျွန်တော်တို့အသင်း90ရှိတယ်ရန်ကုန်မှာခြေစွဲကံမယ်အုပ်စုပွဲကံမယ် final ရောက်သွားတဲ့အသင်းကသူက road to grand final ဆိုပြီးတော့grand final ကံကစားခွင့်ရှိမှာပေါ့သူမြို့ရိုင်းရဲ့ချိန်ပြည်နေကိုတော့ကျွန်တော်တို့ကဒီ grand final ticket ထုတ်ပေးတာပေါ့မြို့တစ်မြို့ရဲ့ဒုတိယရတဲ့အသင်းတွေကိုကျွန်တော်စုဂျင်းဝင်5သိန်းဆိုပြီးတော့လုပ်ပေးထားပါတယ်ဒီအသင်းတွေက grand final ရောက်သွားရင်တောင်ကြီးမှာဆက်တက်ရှင်ပြိုင်ရမှာပါတောင်ကြီးမှာကျွန်တော်တို့ quarter final semi final နဲ့တက်နိုင်ငံလုံးချိန်ပြည်ပြန်ရွေးရမှာပါပထမစုရချိန်ပြည်စုရရှိတဲ့အသင်းကချက်သိန်း90ဒုတိယစုရရှိတဲ့အသင်းကချက်သိန်း30တတိယစုရရှိတဲ့အသင်းကတော့19သိန်းစတုတ္ထစုရရှိတဲ့အသင်းကတော့18သိန်းပြည်စမားကနေအထမဆီတော့15သိန်းသူချင်းမြင့်ထားပါတယ်ဟုတ်ကဲ့နေရာတော့ group and 1ဖြစ်ပါတယ်ခင်ဗျာအခုအသင်းလေးပြပါနော် group and ရဲ့ 1 နေရာဖြစ်ပါတယ်ခင်ဗျာ group and 1မှာတော့ပထမဆုံးအသင်းကတော့ Children College FC ဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ Berlin Rocket နဲ့ကိုပြပေးပါဦးနော်ရောင်းဝမ်ကတ်မှာကျွန်တော် play like ki pro ဆိုတဲ့ခေါင်းစဉ်နဲ့ပေါ့နော်ကျွန်တော်လေးစဉ်ဟောင်းနေရရင်ဒီ amateur zone light ဒီမှာ final ရောက်လာတဲ့ zone amateur player တွေကိုကျွန်တော် professional တယောက်အနေနဲ့ဟိုမှာကစားတဲ့ hand တွေဟိုဘယ်လိုကောင်းလဲဟိုအသိပညာတွေဒါလေးကို share မဲ့အစီအစဉ် program တစ်ခုပူပေါင်းပါဝင်လာတယ်အားကြောင့်ဒီဖွင့်ပွဲလို့ကျွန်တော်တက်ရောက်ခေစဉ်ဖြစ်လာတယ်ဆိုတော့ပထမဆင့်နေတော့ပေါ့နော်ဒီအပျော်တန်းအသင်းတွေကိုစနစ်တကျပြန်ပွဲလေးလုပ်ပေးတာဝီယောဝန်ကကိုလည်းကျေးဇူးတင်ပါတယ်။ဘာကြောင့်လဲဆိုတော့စနစ်တကျပြန်ပွဲကျင်းပမှသာဒါဘောလုံးသမားအောင်မြင်ဖို့ဆိုစနစ်ကျတက်လာဖို့လိုတယ်လေ။တက်လာမယ်တကယ်ကောင်းတဲ့ပလေယာကြရင်လည်းဒါအပေါ်ပြန်ပွဲတွေကမြင်လာတော့ပြိတက်လည်းမြင်သားဆိုတော့တကယ်တက်ကြွနေပေါ့နော်အသင်းနေရာဆိုတော့လည်းကောင်းတခြားဟိုတာဝန်ရှိသူတွေလည်းကောင်းမြင်နိုင်တယ်။ဒါတော့သူ့ရဲ့အကောင်းဆုံးလမ်းပါပေါ့နော်။ဟိုဘယ်လိုကောင်းမလဲဟိုပေါင်းမှုတရားလေးပေါ့နော်။ဒီဟာလေးကိုဒီအရလို့အသုံးချပြီးတော့ကလေးတကယ်အဆန်းစားရှိတဲ့ကလေးတွေကလည်းကြိုးစားကြပါဟိုကျွန်တော်တို့လည်းတက်နိုင်တော့ဝင်ရောက်ကူညီပေးမယ်ဟုတ်ကဲ့